အစီအစဉ်လာပါပြီ Toyota Better ကားတစ်စီးကဲမိုမော်တော်ဆိုင်ကယ်10စီး Oppo Phone လုံး30ရွှေတမတ်သား50စုငွေကြက်3,600စု Yoshido product တွေအပါအဝင်7,000ကျော်တန်ဖိုးတောင်းတော့အခုပဲအမီးမပုံတဲ့ဖုန်းနံပါတ်လိပ်စာရေးပြီး Yoshido ဘုံနဲ့ထည့်ကန်ဆက်လိုက်ရအောင်မင်္ဂလာပါဒါကျွန်တော်ရဲ့တပည့်ပေါ့เนาะကျွန်တော်ကအခုအနုပညာလမ်းညဘောကိုသူဝါသနာပါတယ်မနော်ဆက်ခေါ်လာပေးတာပါသူနာမည်ကတော့ Mlulu နွယ်ပါအဲပထမဆုံးနာမည်ဆက်ပဲဆို online ပေါ်ကဘယ်လိုမလဲ online ပေါ်ကဖာသဲမလေးပေါ့တကယ်တော့ဘာလို့မဟုတ်ဘူးကျွန်တော်နောက်ကသူကကျွန်တော်ရွှေ့ရှင်သွားကြည့်တယ်ကြည့်ပြီးတော့ပြင်လာတော့ဘာရဲကမလဲမသိဆိုတော့အတိုင်းပဲစက္ကန့်ပိုင်းစာလေးပဲရိုက်လိုက်တာမထင်မဲ့ပဲပေါ့အဲ့လိုကြီးဒီ white set ခင်ရပြီးတော့ပုတ်သွားမယ်လို့မထင်ဘူးပေါ့နော်ဒါပေမဲ့ media တော်တော်များများကဟိုပေါ့နော်ဒီ media page တော်တော်များများပေါ့နော်ရေးပြီးတော့တင်တယ် video file ပြတင်တယ်ပေါ့နော်အရင်ပောက်သွားရပေါ့နော်ဒီညီမလေးပဲကန်ကောင်းတာလားအစဲခင်ရမို့လားတော့မသိဘူးပေါ့နော်ဒါပေမဲ့အရင်ပောက်သွားရအတွက်အားလုံးကျေးဇူးအများကြီးတင်တယ်ပြီးရသူ့ရဲ့ပေါ့နော်ဒီ delivery နဲ့ပိုက်ရတဲ့ဆိုတာလေအရင်ပောက်သွားရအတွက်ပေါ့နော်တော်တော်လေးကိုဟိုပေါ့နော်ပြောမလဲဟိုပြောမလဲအတက်တယ်ပေါ့နော်သူ့အတွက်လည်းအရင်စင်ပြီးပါပေါ့ပြီးကျွန်တော်တို့ရဲ့ပေါ့နော်ဒီမဆလာချက်ကလည်းအရင်အောင်မြင်သွားတယ်လေဟဲ့ပါလေนี่ยามลุลุเลยหมดล่ะဟုတ်တယ်ဘာလို့လဲဟာနေဒီမဲ့ဘာလို့လဲတော့မီတာကဈေးတက်နေနေမသိဘူးလားဟာမီတာကတွေဈေးတက်နေနေတရားထက်လို့မလျှောက်သွားနေဘာစင်လို့တော့မီတာကတွေဈေးတက်မှာတော့ငါဖားခံထွက်နေရပြီလေဟုတ်ကဲ့ဒီဆရာအလင်းသခင်ကြတော့ညီမတို့အားထားလိုက်ရတဲ့ဆရာတရားအရန်သူ့ကိုအားကြတယ်အတူလဲယူတယ်ပေါ့နော်အဲ့လိုမျိုးဆရာကိုယ်လက်တွဲခေါ်တော့အရန်လဲဝမ်းသာတယ်သူနဲ့ဟာတာလေးရရင်လူလဲပိုးတည်တယ်တော့ဆရာအများကြီးကျေးဇူးတင်ပါဟုတ်ကဲ့ဟုတ်တာလေအဲ့ဒီမီတာကတော့ညီမတော်တော်အစဲခံလိုက်အမတ်နေတဲ့ဝန်ဖန်ညီမကလို့နည်းနည်းစိတ်သက်လေးအဆဆိုတော့နည်းနည်းလေးဟိုစိတ်သက်အားငယ်တယ်အဲ့လိုအားငယ်တယ်ညီမကိုဆရာညီမကိုအားပေးတယ်လူတွေကဆဲရင်ဘယ်လိုမျိုးအဲဘယ်လိုမျိုးပြန်တုံ့ပြန်ရမလဲသူကပြောပြတယ်ညီမနည်းနည်းအားရှိတယ်အဲ့တော့ဆဲပြတဲ့လူတွေကိုညီမကပို့ပြီးကျေးဇူးတင်တယ်သူတို့ဆဲလို့ညီမအောင်မြင်တယ်လို့ကိုယ့်ကိုယူဆပါတယ်ဟာညီမလေးရမ်လူးလူးနွယ်ဒီနေ့ပျော်နေပါလားဟုတ်တယ်ဟာဘာလို့ဒီလောက်ပျော်နေရတော့ဒီနေ့ discount ချနေတာ discount ကချနေရောဘယ်လောက်တော့ညီမလေးကတထောင်ဘို300တထောင်ဘို300တော့ဒါဆိုဒီနေ့ညီမလေးတော်တော်ခိုင်နေပြီပေါ့ဈေးကိုမပေါက်သေးဘူးအော်ဈေးပေါက်လေးပဲလာရေးလာမှာပေါ့နော်ဈေးပေါက်လေးလည်းလာပဲဥပပညာပေးဟာသားတွေလည်းလာပဲပေါ့နော်အဲ့ဒါတွေလို့လည်းအားပေးပါဒါပေမဲ့ဈေးတူအားလုံးကျွန်တော်တကယ်ရင်နေလိုက်လိုက်လဲကျေးဇူးတင်ပါတယ်ခမရလို့တွေပေါ့နော်အဲ့လိုမျိုးပေါ့နော်လိုက်လိုက်ပြီးဈေးနေလို့ပေါ့နော်တကယ်ပေါ့ဘယ်လိုမှမလဲဆဲလေးဖြစ်ပြီးတော့အောင်မြင်သွားတဲ့လူအများကြီးရှိပါတယ်အဲ့ဒါဘာလို့လဲဒီလားခင်ဗျားတို့ဆဲလို့တို့တွေနေရာရသွားတာပါမဆဲတာမဆဲပဲနဲ့အဖက်မလုပ်ဘူးဆိုရင်တို့တွေနေရာရတာအကြောင်းမရှိပါဘူးဒါပေမဲ့ကျွန်တော်တို့လည်းအခုလိုမျိုးပေါ့နော်ဆဲပေးရတဲ့အတွက်လည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့အခုလိုမျိုးဆဲလေးဖြစ်နေတယ်ကျွန်တော်တို့ဆဲပေးရတဲ့လူကြောင့်ပဲကျွန်တော်တို့အခုချိန်ထိပေါ့ကျွန်တော်တို့နာမည်ပေါ့နော်တည်ရှိနေရဆိုတာကျွန်တော်တို့အားပေးနေရလူကြပါအားပေးရလူကဆဲရလူအားလုံးကျွန်တော်တို့ကျေးဇူးအများကြီးတင်လို့ပြောချင်ပါတယ်ကျွန်တော်တို့ရဲ့အခွေတွေရောပေါ့နော်အဝုံးတွေရောဟိုစောက်ပြီးတော့အားပေးပါပါဟုတ်ညီမတော့ကုလောစရာတော့ညီမဆရာရဲ့အုပ်ချုပ်မှုစီမံခန့်ခွဲမှုအဝါပဲနေပါတယ်ကိုကတော့အဲအဓိကတော့ဘာလို့ပြောမလဲကျွန်တော်ကတော့ဘာသူ့ဘိုးလို့ကိုနဲ့ပဲတွေ့ဆန်ကြတယ်ကျွန်တော်ကတော့ပြောမလဲအဓိကတော့မြန်မာနိုင်ငံမှာတူဦးတယောက်ချင်းမအောင်တော့များလေအဲ့တော့ကျွန်တော်အဓိကသူ့ပေါ့နော်သူတယောက်တည်းရက်တီးပြီးတော့ရှောက်နေနေဒီပေါ့နော်ကျွန်တော်တွေ့ခေါ်ပါပြန်သူတယောက်တည်းသူ့လူတိပါပြီသူ့ရဲ့ fan တွေတကယ်ရှိလာပြီပေါ့နော်အဲ့ဒါဆိုရင်ကျွန်တော်သူ့ကိုလွတ်ပေးမယ်သူတယောက်တည်းလုတ်ရှားမှုတွေပေါ့နော်အခုနောက်ဟာတာကျွန်တော်တိတ်မပါပါဘူးကျွန်တော်ဘိုးလို့အတန်လေးပဲပါပေးတယ်နောက်ပိုင်းမျက်နှာလေးတစ်ချက်လောက်ပဲပါပါပေါ့နော်အဓိကသူ့ကိုလူပိုတိအောင်လုတ်ပေးရတဲ့သဘောမျိုးပေါ့နော်အဲ့ဒါမှသူတာရက်တီးလို့ရတဲ့အချိန်မျိုးဆိုရင်သူ့ကျွန်တော်တော်တော်လေးအဆင်ပြေသွားပြီသူ့ကိုလွတ်ပေးရတယ်ပေါ့ခင်ဗျဟာညီမလေးညီမလေးကအမ်လူးလူးနွယ်မို့လားဟာညီမလေးဘာဖြစ်ရအောင်မျက်နှာလည်းမကောင်းဘူးဟောမီတာကရေးဈေးတက်နေတယ်နည်းမသိဘူးလားအာညီမလေးကမီတာကရေးဈေးတက်နေလို့ညီမလေးဖာခံစားနေလို့ခုတစ်ခါပြောပြီးပြီလေအခုကဘာဖြစ်ပြန်ပြီတော့ဟဲ့မီတာကရေးဈေးတက်မှာတော့ဖာချမဲ့လို့မရှိတော့ဘူးလေဟုတ်ကဲ့ပါညီမရှစ်ဆက်ပြီးတော့ဗောနော်ညီမရဲ့ဆရာနဲ့ဟာသားတွေအများကြီးရိုက်သွားမှာပါပြီးအနုပညာအလုပ်တွေလည်းရှစ်ဆက်ပြီးတော့လုပ်သွားမှာပါအဲ့တော့ညီမကိုအားပေးပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဗောနော်ကျွန်တော်ရဲ့ဒီညီမလေးကိုလည်းအားပေးပါကျွန်တော်ကိုချစ်တယ်လို့ကျွန်တော်ညီမလေးကိုလည်းချစ်ပေးပါကျွန်တော်ညီမလေးကတကယ်ဖာတယ်မှမဟုတ်ပါဘူးလို့ဟာသားရိုက်တာပါလို့အဲ့ဒါလေးကိုလည်းပြောပြချင်ပါတယ်အဲ့တော့ကျွန်တော်တို့ညီမဟာသားလေးတွေအမြဲတမ်းအားပေးဖို့ပြောချင်ပါတယ်ကဲအားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်